စွန်းတော်စာစာရင်ညံထိုင်းတတ်တယ်ဆိုတာတကယ်လားတရားစွန်းတော်ကြက်လူထားတဲ့စွန်းတော်စာစွန့်တဲ့အခါအဲ့ဒီစွန်းတော်စာစားရင်ညံထိုင်းတတ်တယ်ဆိုတဲ့အယူအဆကြောင့်လူကြီးသူမများကကျွန်တော်တို့ကိုမစားဖို့တားမြစ်ကြပါတယ်။စွန်းတော်စာစားရင်တကယ်ညံထိုင်းတတ်တာလား။စွန်းတော်စာကစားတယ်လားအစားတယ်မူလားဆိုတာနဲ့ပတ်သက်ပြီးချီချိုင်မျိုးတေတော်ဆရာတော်ဘုရားကြီးရဲ့ယနေ့ဗုဒ္ဓဝါဒဆိုင်ရာအမေးအဖြေများစာအုပ်မှာပါရှိတဲ့စွန်းတော်စာစားအပ်မစားအပ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီစာအုပ်မှာတော့စွန်းတော်စာစားအပ်မစားအပ်ဆိုတာနဲ့ပတ်သက်ပြီးဆရာတော်ဘုရားကြီးကဒီလိုမိန့်ကြားထားပါတယ်။နောယထာမင်းမတိုင်မီကပကံပြီမှာအကြီးကြီးယဟန်များလွှမ်းမိုးခဲ့ပါတယ်။ဒီနေ့မှာတော့ပကံပြီကိုရှင်အရဟံကြွလာပါတယ်။နောယထာမင်းကြီးကရှင်အရဟံကိုအလွန်ကြည်ညိုတဲ့အတွက်ရှင်အရဟံရဲ့အမိန့်အတိုင်းပိဋကတ်သုံးပုံနဲ့ဓာတ်တော်မွေတော်တွေကိုအထုံပြီးမနုဟာမင်းထံမှာတောင်းခံပါတယ်။မနုဟာမင်းဟာပိဋကတ်သုံးပုံနဲ့ဓာတ်တော်တွေကိုမပြီးဘဲမချေမငန်ဆက်ဆံပြောဆိုတဲ့အတွက်နောယထာဘုရင်ဟာအထုံပြီးကိုအင်အားအလုံးအင်းနဲ့ခြေတက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ပကံကိုပြန်ရောက်တဲ့အခါမှာတော့သူရဲကောင်းများပညာရှင်များကိုအသီးသီးနေရာချထားပြီးမနုဟာမင်းကိုတော့မြင်းကပါအရက်မှာအလုံအကျွေးများနဲ့တကွထားပါတယ်။မနုဟာမင်းဟာနောယထာဘုရင်ကိုလာရောက်ဦးချတဲ့အခါမနုဟာရဲ့ဘုံတကောအာနုဘောကြောင့်ကတွင်းကနေဆက်ပြောင်ပြောင်အယောင်များထွက်နေလို့နောယထာမင်းလည်းကြက်သေးမွေးညင်းထကထိတ်လန့်သွားပါတည်း။ဒါကြောင့်နောယထာမင်းကမနုဟာဘုရင်ရဲ့ဘုံတကောတွေကျသွားအောင်မနှောလင်မန်းမှာစားတော်ကိုပြင်ဖျားတင်ပြီးမှမနုဟာမင်းကိုကြွေးစီပါတယ်။ရက်အတော်ကြာတဲ့အခါမှာတော့မနုဟာမင်းရဲ့ကတွင်းကဆက်ရောင်တွေဟာပျောက်ွယ်သွားပါတယ်။ဒီအခါမှာတော့မနုဟာမင်းစိတ်သက်ကြလာပြီးတန်တရာကျင်လေတဲ့၍သူနိုင်ဒီကိုမဖြစ်ရလို့လို့စူတောင်းပြီးအခုမနုဟာဘုရားကြီးကိုတေကသူ့ကိုသူလှုပ်ကြံသွားတယ်လို့ရာဇဝံမှာဆိုပါတယ်။အဲ့ဒီအဆိုကိုအစွဲပြုပြီးစွန်းတော်စာမစားကောင်းဘူးဆိုပြီးဖြစ်လာတာပါ။တကယ်တော့မနုဟာမင်းဟာရိုးရိုးစွန်းတော်စာစားလို့ဘုံတကူညံ့သွားတာမဟုတ်ပါ။တင်ပုတ်ခွက်ပေါ်ကိုဆင့်ပြီးမနှောလင်မန်းနဲ့ပြန်ထဲတဲ့အစာကိုစားလို့ဘုံတကူညံ့သွားခြင်းဖြစ်ဟန်တူပါတယ်။တင်ဘုတ်ခွဲဆိုတာခွေးစာကြီးစာထဲတဲ့ခွဲဖြစ်ပါတယ်အဲ့ဒီခွဲထဲကပြန်ယူကြွေးလို့ဘုံတကူညံ့သွားတာဖြစ်ရပါမယ်ဒါမှမဟုတ်စွန်းတော်စာသာစားပြီးဗုဒ္ဓဝေယဝစ္စဘာမှမလုပ်လို့ဘုံတကူညံ့သွားတာလည်းဖြစ်နိုင်ပါတယ်ရိုးရိုးစွန်းတော်စာစားယုံနေတော့ညံကောင်းမကောင်းမဆိုနိုင်ပေမယ့်ဘာမှဖြစ်နိုင်စရာမရှိပါမိမိသာရာမင်းကြီးလည်းစွန်းတော်စာစားခဲ့ပါတယ်အခါမှာတော့ဖျားရှင်ဝမ်းချုပ်ယောဂါဖြစ်ပါတယ်အရှင်အာနန္ဒာကိုခေါ်ပြီးဝမ်းတုပ်ဆေးစားလို့ကြောင့်မိန့်တော်မူပါတယ်အရှင်အာနန္ဒာလည်းဇီဝကအိမ်ကိုကြွပြီးဖျားရှင်ဝမ်းတုပ်ဆေးစားလို့ကြောင့်မိန့်တော်မူပါတယ်ဆရာဇီဝကကဖျားရှင်စွန့်ပုံပေးလျင်စီနဲ့သာ၃ရက်ဖုံးပေးပါစေ၄ရက်မြောက်နေ့မှာဆေးကပ်ပါမယ်ဖျားလို့လျှောက်ပါတယ်ဒီတော့အာနန္ဒာလည်းဆရာဇီဝကမှားတဲ့အတိုင်းဖျားရှင်ကို၃ရက်တိုင်တိုင်စွန့်ကိုစီလေးလောင်းပြီးကပ်ပါတယ်လေးရမြောင်နေ့မှာတော့ဆရာဇီဝကကရုံးရင်းတဲ့ဆင်းနဲ့ဖျားရှင်ကိုဝမ်းလျှောစေဖို့မတင်ဘူး။တိမ်မွေးတဲ့ဆင်းနဲ့သာဝမ်းလျှောစေဖို့ဆေးစီမံထားတဲ့ကြာသုံးလက်ကိုဖျားရှင်ကိုကပ်ပါတယ်။ပထမကြာတစ်လက်ကို၃ချိန်နဲ့ပါဝမ်း၁၀ချိန်တက်ပါလိမ့်မယ်ဖျား။ဒုတိယကြာတစ်လက်ကို၃ချိန်နဲ့ပါဝမ်း၁၀ချိန်တက်ပါလိမ့်မယ်ဖျား။တတိယကြာတစ်လက်ကိုထပ်မံပြီး၃ချိန်နဲ့ပါဝမ်း၁၀ချိန်တက်ပါလိမ့်မယ်လို့လျှောက်ထားပြီးဆရာဇီဝကအိမ်ပြန်သွားပါတယ်။နောက်နေ့မှာတော့ရှင်မဟာမောဂလန်ကဒီနေ့ဖျားရှင်နေထိုင်မကောင်းဖြစ်နေတာမိတိဆွန်းနဲ့တင့်တော်မလဲကြည့်တော့တောနာတထေးရဲ့ထမင်းကိုမြင်ပါတဲ့။ဒါကြောင့်တကူတော်ဖြစ်တောနာတထေးရဲ့ပြတ်တံမှာဆွေးရက်ပါတယ်။တောနာတထေးကတပိတ်ကိုယူပြီးဆွန်းလူပါတယ်။ရှင်မဟာမောဂလန်ပြန်မယ်လို့တော့တောနာတထေးကအရှင်ဘုရားဖုံးပေးတော်မူပါလို့ရှောက်ပါတယ်။ရှင်မဟာမောဂလန်ကဒီဆွန်းဟာငါ့အတွက်မဟုတ်ဘူး။ဖျားရှင်သုံးဆောင်ရန်ဖြစ်တယ်လို့မိန့်တော်မူတော့အထေးကအရှင်ဘုရားဖုံးပေးတော်မူပါ။ဖျားရှင်အတွက်လည်းလှူဒန်းပါမယ်လို့ရှောက်တယ်။ဒါကြောင့်ရှင်မဟာမောဂလန်လည်းဆွန်းဖုံးပေးရတယ်။ဆွန်းဖုံးပေးပြီးတော့အထေးကတပိတ်ကိုနသာရင်နဲ့ဆေးကြောပြီးပြန်မွေးဆွန်းကိုလှူဒန်းပါတယ်။ရှင်မဟာမောဂလန်လည်းအဲ့ဒီဆွန်းကိုယူဆောင်ပြီးဖျားရှင်ကိုကပ်ပါတယ်။အဲ့ဒီအချိန်မှာဂိမ်ပိတာရာမင်းကြီးလည်းဖျားရှင်မကျမ်းမာကြောင်းကြားလို့ဝေလူဝင်ကျောင်းကိုလာပါတယ်။ကျောင်းနီးကိုရောက်တော့ပြင်းပြန့်ကြံလိုက်နေတဲ့ဆွမ်းအနှံ့ကြောင့်စားကျင်တဲ့အာသာဖြစ်ပေါ်လာပါတယ်။ဖျားရှင်ဟာမင်းကြီးရဲ့အာလယကိုသိတဲ့အတွက်တင့်ယုံထမင်းကိုမင်းကြီးအားပေးတော်မူစေပါတယ်။မင်းကြီးဟာသမင်းကိုစားပြီးအရှင်ဘုရားဒီဆွန်းဟာယောက်ျွန်းကဆွန်းလားတာဝရင်သားကနတ်ဆွန်းလားလို့မင်းလျှောက်တယ်။
不要信啊，要准啊，孙连红，大屋人大家那孙连红，民间也南阳准马戏的，到那的天也孙皮铁路没加到木瓦的。老者嘞，孙老三三步困表江湖，咱妈大爷都嘛好茶话的嘞。木拉班那大巴里罗，木拉不里亚亚我嘛，咱妈大爷大都说了是吧的，都也这边个。不要信啊，人家都没有靠到墓壁，人家都啊，那不要也得要每个人评价，这些每个人的评价内容没这么高的。第二天嘛，杀老你的人家把腰拉家的。不要信啊，说人家没有，人家都，那么孙杀路不像你的孙家死的人，你都杀钱也杀家，那杀钱也孙比家路没这么来的。哎，你以前那把的马的把个，一波线的村姑，不雅心杀棍背着木的，多多，阿木一根的把呢，这是阿木一根我不雅心的起木，哎呀，阿木一根木骨的，不雅心起木着木的，大家杀狼多嘞，阿没打木一撇的，村姑没杀呗，咱妈木一撇的，哎呀，骨的阿头没路，村家姑没杀呗，哎呀呢，人骨乱碎的。人家的八个咯，我现在孙姑啥都不，不压线困不比大呗。大家，我现在孙姑娃啥比一年过工人谁着没路，孙家没过啥的。一喊路，俺不要也不见那孙姑杀的一喊过来，俺不要困不着的。多多，孙家没杀呗，不要阿头的一喊过的不做太的，气闷太的，把脚来收了。孙家没杀呗，不要阿头的一喊哈，先面抓到旮旯白龙，老年人、长年老人、给力的康巴人、没牛老人、龙拉赛头人，拼了战斗将第六名着目标的。一天嘛，大爷他都着呀。孙老三个不雅心杀棍丢把的，大伯妹孙老三傻逼，这丫没你的苗了，不雅心么家？大家孙老三傻逼人哦，这丫老过来阿头丫没，这丫阿么臭男人，不咋为呀为啥的苦苦老不雅没？啥用的傻逼，爸妈么老人，我这丫么急，追么急不路，没等着不路。接受先带着下了偏几个，偏家他爸将电视音，这种也是一件电视内幕的哦，起码呗先拿棍丢把看呀。